ကျွန်တော်တို့ရဲ့ကာလီကတော့ဒါလာပဲနိုင်ရှင်ထလို့ရပါတော့နောက်ဘဘကထော်ဆိုရက်ရရှင်ကကြီးပေါ့အဲဒီကားမှာပါဝင်နေသူတွေကတော့အုတ်ခင်လိုက်ပါမယ်ကွန်မြူနီပါမယ်ဘင်းကူကျူကာပေါ့နော်အဲဥယိုင်းပါမယ်ဥညံ့ညောင်းပါမယ်ဒါပြီးရင်လည်းတခြားဝိုင်းရဲ့အနုပညာရှင်တွေညိုင်းပါပါတယ်ပြီးရင်မုံလည်းပါမယ်အဲဆွေးစံလည်းပါမယ်ပေါ့ညီမရပေါ့ဟာအဆွေးစံရဲ့မုံရဲ့ညီမရညီမသုံးယောက်ပေါ
都在那里面吧。 ชินดีเลยลุงမျိုးတစုပေါ့เนาะအဲအဲ့လိုလူမျိုးကနေရန်ကုန်ဓာမျိုးပေါ့ပေါ့ဆူဆန်းတဲ့ပစ္စည်းကျုံးမှမရှိတဲ့ပစ္စည်းတွေရှာမဲဆိုပြီးတော့ဒါတက်လာကြတာပေါ့เนาะဟောအဲ့လိုခိုင်တာနေပါအဲစတန်ကတော့ဒါမြင်တဲ့အတိုင်းပေါ့เนาะကျုံးရဲ့ကာရီတာဆိုတော့ကျွန်တော်ရဲ့ကိုခိုင်တာရဲ့နောက်တော့ကျုပ်ကရဲ့တုံးရောက်အဲ့လိုနေလောင်မိတ်ကတ်တွေနေပေါ့เนาะဟုတ်ကဲ့အဲ့လိုတစ်
ကိုယ်တို့ရိုက်တဲ့ကာရက်တာလူမျိုးစုကတကယ်လည်းအပြင်မှာမရှိဘူးစိတ်ကူးရင်မို့တစ်ခုပေါ့နော်ဖန်တီထားတဲ့လူမျိုးနဲ့စုတစ်ခုပေါ့သူတို့ကကိုယ်ဗလာနဲ့နေပြီးတော့အောင်ကစုကောင်ကြိုက်နေနေပေါ့အဲ့ဒီကတော့မြင်းမြဲကိုယ်ရဲ့ဟိုရင်ဂျိုကာရရန်ကုန်ကိုရောက်လာကြတယ်ပေါ့အဲကျောင်းတစ်ခုကျောင်းရောက်လာကြတယ်ပေါ့အဲ့ဒီကကိုယ်နာမည်ပေါ်ပေါ်ပြီပေါ့ကိုတို့ညီကိုတွေမဟုတ
ဒီကနေ့ဆိုရင်တတူးတွေအများကြီးပဲလို့ဘုံလုံးသိကြပြီသားတတူးတွေတဘုံမှမကြံဘူးမပေါအောင်လို့ဖြောက်တယ်ပေါ့နော်အဲ့ဒါတော့ပြည်သက်တွေတည်ဆန်းလေးမြင်စေချင်လို့ဖြောက်တာ